เนาะเอ้อแล้วดาวเวฟဖြစ်တယ်ဗထေမတဲ့တော့အစာဦးရှိတယ်เนาะဒါကအတွင်းဆုံးခန်းဖြစ်တယ်ဒါကเนาะဒီနေ့အပြင်ကန်းဆုံးကပြောတဲ့စီမီခုံရှိတယ်ရှေ့တော်မှုစပွဲဖြစ်တယ်နဲ့တာမောင်မီးရွှေရင်ပြင်တဲ့ခေါင်းရည်တွေမှာပြင်ရင်တက်တာဒီအပြင်ဘက်မှာတော့ခြေဝါအင်ရစ်ပြင်တဲ့ခြေဝါအင်လုံးနဲ့ကျွန်တော်ရှိတယ်เนาะဘယ်လိုကိုဝေးစားအဲ့တော့ပထမပြင်ရည်တရားအဟောင်းကတဲ့တဲတော့အဖြ
ပရိနိဗ္ဗာန်ကိုယေထားတဲ့ပြည့်ညက်တရားကိုယေထားတယ်။ဒါဆိုဒီအတွင်းခန်းထဲမှာရှိတဲ့တစ္ဆာတွေမှာပစ္စည်း၃မျိုးရှိတယ်။အပွင့်ပွင့်သောအာယုန်ဤလန်တဲ့ပရိနိဗ္ဗာန်ကိုယေထားတဲ့ကြောက်ပြားတို့သည်ရှိကြ၏။ဒါဆိုဒီအတွင်းခန်းထဲမှာရှိတဲ့တစ္ဆာတွေမှာပစ္စည်း၃မျိုးရှိတယ်။အပွင့်ပွင့်သောအာယုန်ဤလန်တဲ့မာနထဲလာသော ရှင်ဦးနောက်တစ်ခုကပါလဲပရိနိဗ္ဗာန်ကိုရေးထားတဲ့ပြည့်ညက်တရားကိုရေးထားတဲ့ကြောက်ပြားအဲ့ဒီပစ္စည်း၃မျိုးဟာအရေးဆိုသောပရိနိဗ္ဗာန်ဒီတဲတော်ထဲမှာရှိခဲ့ဝင်ရှင်တိုင်းဝင်လို့မရဘူးထွက်ရှင်တိုင်းထွက်လို့မရဘူးသွားရှင်တိုင်းသွားလို့မရဘူးကြီးရှင်တိုင်းကြီးလို့မရတယ်အနေထားထုံးမှာရှိတယ် အဲ့တော့အဲ့ဒီပရိနိဗ္ဗာန်ဆိုတာရှိနေတာကိုသိယုံနေတဲ့ရှိတဲ့တိုးဝင်နိုင်စွာလူပါမရှိဘူးဒီကလကားတွေကိုကျော်ဖြတ်သွားနိုင်တဲ့ခွန်အားအစွမ်းလူမှမရှိဘူးယေဘရဟိမင်းတယောက်ပဲတနည်းလေးတစ်ချိန်တော့ဒီနေ့ကိုဝင်ပြီးတယ်အဲ့တော့ဘသူကကိုစားပြုပြီးဝင်ပြီးလဲဆိုရင်ဒီအပြင်ကလူအတွက်တဲ့အာယုံဆိုရယေဘရဟိကအာယုံဆိုရယေဘရဟိကဘာလို့ပြီးလဲဒီလူကိုကိုစားပြုပြီးတော့ ဒီပရိနိဗ္ဗာန်နဲ့ဆက်ဆံဖို့ရဲ့အတွက်ပြင်ဆင်ပေးတယ်ဒီထဲမှာရှိတဲ့မာနမုတ်ဆိုတဲ့တော့ဒီနေ့ဘုရားချပေးတဲ့အသက်မုတ်ဘုရားတော့ဒီနေ့ပေးတဲ့မုတ်ကိုဆက်ဆံနိုင်တဲ့အသက်တာတော့ဒီနေ့ကိုယ်တော်ပြင်ဆင်ပေးတယ်ပရိနိဗ္ဗာန်ကြောက်ပြားနဲ့ရေးထားတဲ့ဘုရားပါလေဆိုတော့ဘုရားပါလို့ခြင်းလဲဆိုတော့သင်ပြဖို့အတွက်ကြားခံပေးတယ်ဒီနေ့အာယုန်ရဲ့လန်တဲ့ဒီနေ
miao. Tu le ma ayon sui Ibrahika aminji ka nere jakan binia. Jakan lupi ma tu hap dipre yin dian si le. Ya le sese nguya lu di po ma. Po ma si le piuna ro pili. Brini kirubi na ba le ma si le piuna pili. Ta ma tu ye api ha kuno chimu kan zahar. Ta lu brini dia hawa a jik ni ne si le lune ga. We want you. We did. We are Makalaga, Tetter, Sin Tetter, not one in it, but young and need Hamashi. Ero, Mania, Joe Lila. Bring it to Yahoo, Champiama, Mamido, Bemalayle. Bemayle? Deal you in the Loda Emma, Layil. Hope you know. Dilemma, she had Madame Mose, at the Mongo, but do not assess and say, Jelly. Deal you name, Labiro, Sess and say, Jelly. อายุเยนแลนเดชเวพยาเยยุ้ยนุ่งชินพยาเยยุ้ยกောက်ชินพยาเยทาระอาจารย์สีโบนาเลบุเยด้วยคริสต์ออาภิเมดีลูเยมาลาบิรอเปียเซบิเอรออกุดิเนตมะฮาวกาลายเปียสงเจพิบุด้วยดีลูเยนอกดิเนอภิอาลุงโบวงคันบิโบดีลูเนพยาเนเสสันบิโบด้วยคริสต์ออาอายุนิเนดิเนอัตเสจิสောက်แคปิเนจุดมาเนเนลีนุ่งเปดโบพะยาออเอริฮีเยเนมาเนาะออมมาเนเนเปียพะยาออ Hebe Puma, Jero Dali Paya, Nge Chao Gari Sa Paya. Jibro Hindu Di, Wipi Ri. Dutiya Gero Dwindu, Jibro Hindu Min Dabara, Mimi Kichao Na, Lumia Kichao Na, Uzo. That's a detail of when you brought it, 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 you
ဝင်လို့ရဖို့အတွက်နီလန်းအားလုံးကဒီမှာဖွင့်ထားတဲ့အာယုံနဲ့ဘုရားနဲ့ဖွင့်ထားတဲ့မောရှင်နဲ့ဖွင့်ထားတဲ့ပရိနိအားဖြင့်ပဲဝင်ခွင့်ရဒီလန်းနေရှိတယ်အသွေးပါတယ်ဒီမှာ trace ကိုသုံးလို့ရတယ်ဒီမှာရစ်ပူစွာတယ်ဒီအင်းတို့မှာရေးဆေးရတယ်ဒီနေရာမှာနတ်တပေါင်းမီးရှို့ရတယ်ဒီမှာစီမီးကိုထုတ်ရတယ်ဒီရှိမှာရှိတော်မှုဘွယ်မှာတော့မတင်ရတယ်ဒီအချက်တွေအားလုံးကိုပရိနိတရားနဲ့အညီယေဘရဟိမင်းနဲ့ယေဘရဟိတွေကတိတိကျကျလှုပ်ဆောင်ပြီးမှဒီလူကိုကိုစားပြုပြီးတော့ဒီတိုင်းဝင်ပေးရတယ်နားလေစင်ရှင်တဲ့အရာကဒီအာယုံဟာပုတ်ပုတ်တက်တက်ဝင်သွားလို့မရဘူးသူ့မှာလှုပ်ဆရာတာဝန်ရှိလားရှိတယ်သူလှုပ်ရှင်တဲ့အရာလားဘုရားပြောထားတဲ့ပရိနိယတိုင်းလားဘုရားပြောထားတဲ့ပရိနိယတိုင်းဘုရားမှာထားတဲ့ဘုရားသတ်မှတ်ထားတဲ့ပရိနိယတရားတိုင်းဒီအာယုံမှာလှုပ်ပြီးမှဒီလူကိုကိုးစားပြုပြီးလို့ရတယ်ဒါနဲ့လိမ့်ဆက်ဖတ်ရအောင်ဟုတ်ပြီနော်ဒါဆိုရင်ဒီနေ့ဖတ်အောင်အဲ့တော့တကယ်ရှင်းမှာဖတ်မယ်ပထမရပြီဒါဆိုဒီတန်ရှင်းထားတော့ခေါ်ရလမ်းဖွင့်လားမဘလို့ဖွင့်သွားလဲမရဘူးကမဖွင့်မဖွင့်မှာဘူးဒီမှာပြီးပြီးသားတော့ဖွင့်မဖွင့်ဖွင့်လားဖွင့်ဘူးအဲ့မှာဖွင့်မဖွင့်ရဲ့လည်းလို့ပါမနေ့ကပြီးတော့သူတို့ကပြောတယ်ပြီးတော့ပါတဲ့သားနဲ့ရှားမကြောက်မကြောက်ဘူးဒီမှာတစ်ချက်ချင်းနေရဖွင့်ဖွင့်ပြောဆိုတော့ပရမတေမဖြစ်တဲ့ရှင်းထောက်တော်တော်လမ်းမဖွင့်မဖွင့်သေးတော့ကြောင့်ထုံမှုရအပြင်တန်ရှင်းလို့ဝင်လို့ဒီမလုပ်ပြီလေအရေးပြဒါလို့ဒီရအားလုံးပါလေအရေးကြီးတယ်အဲ့တော့အာယုံကတော့ဒီနေ့မဖွင့်သေးတဲ့အတွက်သူကကြားခံပြီးတော့ဝင်ပေးရတယ်ကျင်းနေတဲ့စက်ဖတ်ရအောင်နော်တဲတော်ကပူဇော်တက္ကာနှင့်ရစ်များကိုပူဇော်သောကာလဒီဟုသောမျက်မှောက်ကာလပတ်လုံးပါလေပုံပမာအပေါ်မှာအရှိလို့ပြောရင်ဒီမှာပါလေပုံပမာအဲ့ဒါဥပမာပဲတဲ့အဲ့ဒါက blueprint ပဲတကယ်ဖြစ်ဒါကဘုရားလူရှိတဲ့အရာဒီပုံစံတိုင်းဒီထဲမှာလာပြီးတော့ဘုရားကတိဆောက်စေခြင်းနဲ့တွေ့အရင်ကလေးကပြင်ဆင်ခဲ့ပြင်ရင်တရားဟောင်းကာလမှာတွေကပြင်ဆင်ခဲ့တယ်ဒါပေမဲ့ဒီအရာကြီးကိုလူကလုံနိုင်လားမင်းရင်လူကမလုံနိုင်တဲ့အရာအများကြီးရှိတယ်ဒါကြောင့်လူမလုံနိုင်တဲ့အတွက်အဲ့ဒီအာယုံတယောက်ကပဲချာခံပြီးတော့လူကိုလုံပေးရတယ်ဘုရားကအာယုံနဲ့ပဲတွေ့နေရတာကိုမကျေနပ်ဘူးဒါကိုနားလည်စေချင်တယ်ဘုရားကအာလုံးနဲ့တွေ့ချင်တယ်သူ့ရှိကိုအာယုံတယောက်ပဲဝင်လာယုံလောက်တဲ့ဘုရားကမကျေနပ်ဘူးသူ့သားသမီးအာလုံးကိုအထင်းထဲမှာဝင်လာစေချင်တယ်မင်းများကကျွန်တော်အစဉ်ချင်းနဲ့လုပ်ွက်တော်တိုင်ပဲမင်းကြီးဒီသရိုးသမီးကိုအတွင်းဆုံးခံတဲ့အချိန်မှာဖြစ်တဲ့ခေါ်သွားခြင်းနဲ့အိမ်နောက်ကိုပြေးလိုက်စေခြင်းနဲ့သွားစေခြင်းနဲ့ဒီထဲမှာအာယုံနဲ့ပဲတွေ့ရတာမချိတတ်ဘူးအဲ့တော့ဒီအရာအားလုံးဘုရားကအရှိန်အနေနဲ့သတ်မှတ်ခဲ့တယ်အဲ့ဒီအရာကိုတရားဟောင်းလို့ခေါ်တယ်ကျန်နေလေးဆက်ပြီးတော့ဖတ်ရအောင်ငွေ17ကိုရောက်လာပြီဒီခုမူကလူလက်ဖြစ်မလို့ထို့ကြောင့်ပထမပရိနိဗ္ဗာန်လက်ထံ၌ပြမသောအဖြစ်ကိုလည်းလွတ်စေခြင်းကခရစ်တော်သည်အသေးခံတော်မူသည်ဖြစ်၍ခေါ်တော်မူသောသူတို့သည်ဂတိတော်နှင့်ရှင်သောသာရအမွေကိုခံရမည်ကြောင့်ထိုသခင်သည်ပရိနိဗ္ဗာန်သည်အာမခံဖြစ်တော်မူ၏။ဘာသာလုံးလုံးပြပါလိုက်ပါလေ။အာမခံတဲ့အခုဒီပုံစံတိုင်းမဟုတ်တော့ဘူးတဲ့
သူ့နေရာမှာခရစ်တော်ကအစားထိုးဝင်လာပြီတဲ့နိုင်နေလေးတော့ဒီအာမခံဆိုတဲ့စကလုံးကိုခဏမှတ်ထားပြီးတော့ဒီရှိလေးကိုနည်းနည်းတွားရအောင်ပြေပြေငါးကိုတစ်ချက်တွားရအောင်လူတို့တွင်အနိုင်ဖတ်မယ်ငါးတစ်လူတို့တွင်လူတို့တွင်ဝေးကောက်သောရပြီဘုသူ့အတွက်လဲဘုသူ့တွင်လဲလူတို့တွင်ရွေးကောက်သောဘာလဲဟဲ့ယေဘရဟိမင်းကြီးကပူဇော်တက်ကောက်၎င်းအပြစ်ဖြေရမည်ဟုပူဇော်လောက်လူဘုသူ့အတွက်လဲလူတို့အတွက်ဖျားဖို့ကိုပြုစီခြင်းကခံထားတော့ဘူးဖြစ်သည်ဖြစ်ဤသူဒီပါဖြစ်လေဟိကိုယ်တိုင်းလွယ်အားနေခြင်းရှိသည်ဖြစ်၍မိုက်သောသူမာနေသောသူတို့ကိုတီးခံခြင်းကတတ်နိုင်တော်မူဤထိုအကြောင်းကြောင့်လူများအပြစ်နှင့်မိမိအပြစ်ကိုဖြေခြင်းကပူဇော်ရ၏ဖျားခင်သည်အာယုံကိုခေါ်တော်မူကဲ့သို့ခေါ်တော်မူသောသူမှသာဘယ်သူများထုံပြတ်သောအရာကိုနေရထိုနည်းသူခရစ်တော်သည်ယေဘရဟိမေယာ၌မိမိကိုမိမိချီးမြှောက်ပြီးဟုတ်တင်းဒီငါသားဖြစ်၏ယနေ့ပင်ငါဖြစ်ပွားစေသည်ဟုမိန့်တော်မူသောသူသည်ခရစ်တော်ကိုချီးမြှောက်တော်မူ၏ဒါဆိုရင်အဲ့ဒီခရစ်တော်ကဘုသူတံတန်နဲ့လာပြီးတော့လူရဲ့အဖြစ်ကိုဖြေပေးလဲဆိုရင်အဲ့ဒီအာယုံဆိုတဲ့အိမ်လာလေဒါကြောင့်အာယုံကတဲ့ကောင်းကင်တမန်ထွက်လာလူထွက်လာဘုသူတို့တွေလည်းလူတို့အတွက်ဘုသူတို့တွေလည်းလူတို့တွေကိုယ်တိုင်းလွယ်ဤအာနေခြင်းရှိတယ်ဖြစ်တဲ့အတွက်ထိုခရစ်တော်သည်ဒီမှာလူစားတီကိုလာခိုင်းယူပြီးတော့ဒီနေ့ဒီထဲမှာရှိတဲ့လူအတွက်ဘုရားဘက်ကိုပြင်ရင်ပြုတ်ပြီးတယ်အာယုံမှာတော့ဆောသွားကျွန်တော်ဖတ်ပြီးဟေပြန်ကိုယ်တွင်မှာဘာအသွေးကိုသူကန်ဆောင်သွားလဲတုံးလေးစိတ်လေးအသွေးနဲ့တစ်နှစ်လင်တစ်ခါသွားပူဆိုတာပြန်ထွက်လာတယ်မင်းကြီးပြေပြီးနောက်တစ်ချိန်နောက်တစ်နေ့မှာဘာလဲပြန်ပြီးတော့ပူဇော်ရပါတော့ဒါတို့တခါလေလားအချိန်ချင်းခါခါလားချင်းခါခါလူကိုကိုစားပြုတဲ့ယေဘရဟိမေအာယုံဟာပရိနိတရားအဟောင်းထဲမှာတော့ဒီနေ့သုံးလေးစိတ်လေးအသွေးကိုယူပြီးတော့ဘသူဘက်ကနေဘသူအတွက်လဲလူဘက်ကနေဘသူကိုလဲဖျားဘက်ကိုဘသူချိန်နဲ့အောင်လဲဖျားချိန်နဲ့အောင်ဘသူခွင့်လို့အောင်လဲဘသူရဲ့ခြေနှမ်းမှုကိုရယူစေတာသူဖျားရဲ့ခြေနှမ်းမှုကိုရစေတဲ့ဒီအာယုံဒီဒီလူကိုကိုစားပြုပြီးတော့သူ့အသွေးဖို့သိုးကလေးစစ်ကလေးအသွေးအပြင်တနည်းနဲ့တစ်ချိန်ဝင်ပေးတယ်ဝင်ပေးတယ်ဒီရာဘိုးတဲ့ဖျားကလည်းအာရနဲ့တက်ချင်းရှိတော့မဟုတ်ဘလို့ပြောမလဲအရှိန်ကာလဖြစ်နေတဲ့စီစဉ်တစ်ခုဖြစ်နေတဲ့ကာလတစ်ခုဖြစ်နေလို့သာဖျားကလက္ခဏာဒီထက်စုံနေတဲ့အရာကိုဖျားကလုံးချင်လက္ခဏာဒါကြောင့်ခရစ်တော်ဒီလူစားဒီကိုလာခံယူပြီးတော့လူအားလုံးရဲ့အပြစ်တွေအာယုံညာခဏီသိုးကလေးစိတ်တွေအသွေးမှုတော့ဘူးသောသောဟိနေကိုမှကျွန်တော်တစ်ချက်လေးပြန်ပြီးတော့ဖတ်ကြည့်အောင်တစ်ချက်ပြန်ဖတ်အောင်လေနောက်ဒီနေ့အငယ်ဟောဖတ်မယ်စတိကိုဖတ်မယ်စတိစနစ်ကိုဖတ်မယ်ဟေဒီကိုစတိစနစ်နောက်ဒီထဲမှာပဲကျွန်တော်ဝတ်ထွက်သွားမယ်ဒီခုမှလူလည်းဖြစ်မလို့ဤလောကထဲနဲ့မဆက်ဆံတာရီကြီးမြတ်ဆုံးနေသောတဲတော်၌နောင်မင်္ဂလာဤအကျိုးကိုယေဘရဟိမင်းဖြစ်သောခရစ်တော်သည်ငါတို့အဖို့သာရမင်းလုံးချင်းယေရှုကိုခံရ၍စိတ်ကိုမောင်းရောမင်းရဲ့ရောအချမ်းမူကအညစ်အကြေးရှိသောသူတို့ပေါ်ချမ်းသောအသွေးစိတ်အသွေးသည်ဘာမှကလေးပြသည်သူများမကပြစ်ကင်းသောအတော်ကိုသာရဝိညာဉ်တော်အဖြစ်ဘုရားခင်ရှင်၌တည်လူပူဇော်သောခရစ်တော်၏အသွေးသည်သင်ချင်းနှင့်ဆက်ဆိုင်သောအချင်းကိုပယ်ရှင်း၍ရပြီအဲ့တော့ခုကြတော့သူကသူ့အသွေးအဖြစ်နဲ့တစ်ချိန်တစ်ခါတည်းနဲ့ပူဇော်တယ်လူလက်ဖြစ်မလို့သာရင်းမြတ်တော်တဲတော်ဆိုဒီတဲတော်ကခုမရှိတော့မရှိတော့တဲ့ခါမှာဒါကအရင်ဖြစ်ခဲ့တယ်အခုအစ်စ်ဖြစ်တဲ့တာရင်းမြတ်တော်လူလက်ဖြစ်မလို့တဲ့တဲတော်တွေမှာဒီနေ့ခရစ်တော်ဟာအာယုအနေနဲ့ကျွန်တော်တို့ရဲ့အဖြစ်ကိုဖြေခဲ့ပြီလေအချင်းချင်းခါခါလားတစ်ခါလေလားတစ်ခါလေ one for all တစ်ခါလေဖြေခဲ့ပြီဘယ်သူအနေနဲ့လဲအာယုအနေနဲ့အဲ့ဒီအမှုပြီးပြီလားပြီးတယ်
yoji na thong do thuru hong do a thamra ke jin jin jesu pyu do mu do yue melki zeha ke do do ibrahim mi hu phya ke tamau do mu jin go khaya i da so yin ayon lo le bdu ba be khan da le aku melki zeha lo go bdu ba be tamau le de ni a phi ayon ni ya ma khrit do go bdu khan le သောမကအခုမင်းမိနေလေမင်းကိုနည်းနည်းပြောင်းလာတယ်လို့အဖေရက်သွားတယ်အာယုံညမှာခရစ်တော်ယေဘုရားနေရာဘုခတ်လဲအခုမေလခိစေတဲ့နေရာမှာဘုခတ်လဲဘုရားဘုခတ်နေအာယုံနဲ့ယေဘုရားမြင်မဲ့မေလခိစေတဲ့လဲယေဘုရားပဲဒါပေမဲ့အာယုံရဲ့အမှုကပြီးပြီလားအခုမေလခိစေတဲ့ကိုရှေ့မှာစကလုံးတစ်လုံးသုံးတယ်ဘလို့စကလုံးလဲထာဝရအဲ့တော့တခဏလားဒီငါအတွက်လားထာဝရအတွက်လားထာဝရယေဘုရားဟိနေရာမှာဘုသူ့ကိုဆက်ခတ်လဲထုံခရစ်တော်ကိုပဲဆက်ခတ်ဟုတ်ပြီနော်ဒါဆိုလူအားဖြင့်ဘုရားနဲ့ဖွဲ့ရမယ့်ပရိညင်ကိုခရစ်တော်ကပဲအာယုံအနေနဲ့ပူဇော်ပြီးထရိတ်ဆန်အသွေးကိုမတုံးဘူးသူ့အသွေးနဲ့ပဲဒီလေကိုရကျွန်တော်တို့ကိုပရိညင်ဖွဲ့ပြီးဘုရားကြည်နဲ့စီသွားပြီအဲ့ဒါကတင်ချက်တင်ရခွင့်လွှတ်ခြင်းရထာဝရခွင့်လွှတ်ခြင်းရအမခံကြရဘုရားသခင်ဖြစ်ခွင့်ရတိုးဝင်ဝေးရသူ့အလုံးလုံးပြီးသွားပြီပြီးပြီအမှုပြီးကလာပဲပေါ်ပြီးသွားပြီဒီတဲတော့လည်းမရှိတော့အဲ့တော့တာဝဲလူလည်းတယ်လို့တာဝဲစုံနေတဲတော့ဒီထဲမှာလာဆက်ပြီးသွားပြီအာလုံးရဲ့အမှုအလုံးပြီးစီးသွားပြီဒါပေမဲ့ဒီမှာဆက်ချက်နဲ့ဆက်ပြောတယ်ဘုရားအဲ့ဒီဘုရားကပဲတဲ့ထုံခရစ်တော်ကိုအာယုံနေရာမှာခတ်လို့သာရယေဘရဟိဆိုတဲ့မေလခိဇေတဲ့နေရာမှာဘုသူ့ကိုခတ်လဲခရစ်တော်ကိုဆက်ခတ်တယ်ကျင်းနေတဲ့ဆက်ဖတ်ပါအတွက်ခံတယ်အပေါ်မှာစိုးစိုးကဖတ်ပြီးသွားပြီနည်းနည်းလေးပြန်ဖတ်မယ်နောက်ဒီနေ့ထိုခရစ်တော်သည်ခုနှစ်ကောင်ပြန်ဖတ်နည်းနည်းလေးထိုခရစ်တော်သည်လူစားဤဖြစ်၌နေစဉ်ကာလသိခြင်းမှကယ်လွတ်နိုင်သောသူကိုကြီးစွာသောခရစ်တော်ဖြစ်သည်ဤသာသည်ဆောင်းသောသူဖြစ်သည်ကြောင့်ရပြီခက်တာလေးရထားပြီဒီမှာဖတ်ကြည့်ရှောက်ရရအခုနိုင်ပါရလေချမ်းသာရဒါဆိုသူဟာကြောက်ရွံ့ခြင်းအမှုမှာလွတ်မြောက်ချမ်းသာရတဲ့အတွေ့အကြုံသူမှာရှိလားရှိတယ်ထိုခရစ်တော်ဒီလူစားတို့ခရင်စင်မှာလူသားလူစားတို့ခရင်ပြီးတော့လောကမှာလာနေတဲ့အချိန်မှာသူဟာကြောက်ရွံ့ခြင်းနဲ့အမှုကိုကြုံတွေ့တဲ့အချိန်မှာသူညစ်တဲ့ခြင်းရှိလားရှိတယ်သူကိုစာရမနဲ့လာပြီးတော့စုံစမ်းတောက်ချက်တဲ့အချိန်မှာသူအောင်နိုင်ခြင်းရှိလားရှိလားရှိတယ်ဟုတ်ပြီနော်ဤခွက်ကိုလွန်နိုင်ရင်လွတ်သွားပါစေလို့ကေတရှိမဝိမာသူဆုတောင်းတယ်သို့တော်လည်းဖျားသခင်အလိုတော်ကိုဝန်ခံတယ်ဆိုရင်ဝန်ခံခြင်းသူမှရှိလားရှိတယ်စက်ဖတ်မယ်ဖျားသားမှန်တော်လေဆင်းရဲဒုက္ခကိုဒါတို့သူဖျားသားမှန်လားဒါမဲ့ဘာခံရလဲဆင်းရဲဒုက္ခဒီနေ့ကျွန်တော်ဖျားသားမှန်လားစေတုခရှိလားရှိတယ်ရှိတယ်ရှိတယ်ဖျားသားမယ်စေတုခမရှိတော့မဟုတ်ဘူးရှိတယ်ဟိုမှာခရစ်တော်ရှိရတော့ဘာလို့မရှိရမှာလဲသို့တော်လည်းဘာပေါ်လဲရှိတော်လည်းတဲ့စေတုခကိုခံရတော့အားဖြင့်ဘာလဲဆက်ပြောတယ်နားထောင်ခြင်းအကျိုးအကြောင်းကိုသင်တော်မူဤဒီစေတုခထဲမှာခပြီးတော့ပြောင်းအားကိုးခြင်းအားဖြင့်ကြော်ဖြဲရတဲ့ဒီ experience ကိုသူဘယ်သူသိသွားလဲသူကောင်းကောင်းသင်ယူမိသွားတယ်ဒါကြောင့်မို့တဲ့နည်းနည်းဆက်ဖတ်မယ်တော်ဒီနေ့အငယ်ကိုမှထို့သောဇုံနေခြင်းလို့ရောက်ပြီးမှယာမီထို့သောယုံကြည်နားထောင်ထို့သောဇုံနေခြင်းလို့ရောက်ပြီးမှယုံကြည်နားထောင်သောသူတို့အပေါင်းတို့အားသာရကယ်တင်ယေရှုကိုပြုတော်မူသောဖြစ်တော်မူ၍ဘယ်နေရာမှာဘုရားခတ်လဲမေလခိဇေဒက်ကဲ့သို့ယေဘုဟိမိဟုဘုရားခင်တမောတော်မူ၏ဒါဆိုအခုဘုရားကအာယုံမှာတော့တော့လူကနေဘုရားစီကိုအာမခံပြီးတဲ့ယေဘုရားခိဆိုတဲ့နေရာမှာခတ်ပြီးအခုပြီးစီးခြင်းမှုပြီးတော့တော့မှာဘုရားဘက်ကနေလူဘက်ကိုပြန်ပြီးတော့အာမခံပြီးနှစ်သိမ့်ပြီးတိဆောက်ပြီးပြင်ဆင်ပြီးလှုပ်ဆောင်ပြီးမဲ့သာမရယေဘုရားခိမြင်နေတယ်ဘသူကပဲအလုပ်ဆက်လုပ်နေတယ်ဘယ်လိုလဲဘသူပဲလုပ်လဲရေးဖြူပါကင်မရာဒီဘက်ပဲရေးတာဘသူမှမမြင်အောင်ဘသူကဆက်လုပ်လဲခရစ်တော်ပဲဆက်လုပ်တယ်ခရစ်တော်ဆက်လုပ်တယ်
ဆက်ပြီးတော့ပဋိဉ္စကိုသာဝရဒီထဲမှာဖွဲ့ပြီးနေဟုတ်ပြီနော်ဆိုလိုချင်တဲ့သဘောကဒီကနေ့ယုံကြည်သူရဲ့အသက်တာမှာဆင်းရဲဒုက္ခကြုံရလားအဲ့ဒီဆင်းရဲဒုက္ခကိုနှစ်သိမ့်ပြီးမဲ့အာမခံပြီးနေတဲ့ Ibrahim မင်းနေရာကနေခရစ်တော်ကကျွန်တော်တို့မှာဆက်ပြီးအလုပ်လုပ်ပြီးနေဒီနေ့သင်မှာတန်တရားဝင်လားဝင်နေတန်တရားဝင်လာတယ်ဟုတ်ပါမလားဆိုရင်ဒီတန်တရားအတွက်ဘယ်သူအာမခံပြီးဖို့လိုလဲဒီဘရဟိမေအာမခံပြီးဖို့လိုတယ်အာမခံပြီးဖို့လိုတယ်အခုအာယုံဆွေးရင်ဘရဟိမေကလူဘက်ကနေဘုရားကိုအာမခံပေးလိုက်တာဆိုတော့ကိုရောအဟောင်းမှာတော့ tracer အသွေးဒီလူပြစ်လွတ်ပြီနော်ဒီအပြင်ကလောကဝိခံရပြစ်လွတ်ပြီကိုဂျော်ဒဲပြစ်လွတ်ပြီနော်ကလိုဇာဝါရပြစ်လွတ်ပြီ tracer နဲ့အသွေးနဲ့ဒါပေမဲ့ခရစ်တော်ကသာဝရဖြောင့်မခြင်းကိုဖြစ်စေဖို့အတွက်အသွေးတော်အဖြစ်လွန်မြောက်စေခဲ့တဲ့ယေဘရဟိမေသူလှုပ်ဆောင်ခဲ့ပြီဒါပေမဲ့ပြီးသွားတဲ့ကျွန်တော်တို့ထဲမှာမလ်ခိဇေဒက်အနေနဲ့သူကဆက်ပြီးတော့ယေဘရဟိမေအနေနဲ့ဆက်လုပ်ပေးတယ်။ဟုတ်ပြီနော်။ဒါဆိုမလ်ခိဇေဒက်ရဲ့အကြောင်းနည်းနည်းလေးကြောင်းကြည့်အောင်စက်တင်မှာထိုမလ်ခိဇေဒက်အကြောင်းကိုမလ်ခိဇေဒက်အကြောင်းကိုပြောစရာများရှိသို့တော်လည်းဉာဏ်တို့ဖောက်ကြအပြောခက်လာသည်။သင်တို့သည်ကာလကြာသောကြောင့်ခြေခဲသောအစာကိုသုံးဆောင်နှုတ်ကိုယ်သာသုံးဆောင်သောသူဖြစ်ကြသည်နှုတ်ကိုယ်သာသုံးဆောင်သောသူမြည်သည်ကသင်ငယ်ဖြစ်သောကြောင့်ရှောက်မှတ်ခြင်းတရား၌လိလာခြင်းမရှိကောင်းကျိုးမကောင်းကျိုးကိုပိုင်းခြား၍သိနိုင်သောဉာဏ်ကိုပေးတတ်သောကြောင့်အကြံဉာဏ်အတွေ့အဆန်းများသောသုံးနေသောအရေးရှိသောသူတို့ကခြေခဲသောအစာအရာကိုသုံးဆောင်ရ၏အဲ့တော့ယေမြဲမှာပေါ်လူကဒီလိုပြောတယ်အဲ့ဒီမြေကြီးစီတဲ့အကြောင်းပြောစရာအများကြီးရှိတယ်တဲ့ဒါပေမဲ့ပြဿနာကနေလုံးကနှုတ်ပဲတောက်နေတယ်ကြီးခဲတော့စာကိုမစားချင်ဘူးတဲ့ဆိုလိုချင်တဲ့သဘောကအာယုံဆိုရင်ယေဘရဟိမနေရာမှာပဲခရစ်တော်ကိုမြင်တယ်ငါအပြည့်အဝဖြည့်ပြီးသွားပြီငါအတွက်လုပ်ပေးပြီးသွားပြီလက်ဝါးကားနဲ့မှပေးဆက်ပြီးသွားပြီကေတင်ချင်းရပြီသာဝရတကာဖွင့်ပြီဆိုတဲ့အရာကိုပဲမြင်တယ်ဒီနေ့အပြည့်လွယ်လွယ်ကူကူတော့ဒီနေ့သုံးသပ်မဲ့စကားတစ်ခုနဲ့ပြောရင်ကေတင်ချင်းလာမှကျင်တယ်ကျင်တယ်လာသိငယ်မတော်သိကြတော့ဒီမှာလုပ်ပြီးသွားပြီဒီဘက်အချမ်းကနေယေဘရဟိမင်းမလ်ခိဇေဒက်အနေနဲ့သူဆက်ပြီးတော့ဖွဲ့မဲ့ဗတိညင်ကိုစိတ်ဝင်စားတော့ကျွန်တော်ပြောချက်ဒါကြောင့်မလ်ခိဇေဒက်အကြောင်းကိုပြောရင်လည်းနားမလည်ဘူးလေပြောပြလို့လည်းမရဘူးတဲ့ဘာကြောင့်လဲကာလအချိန်ကြာလာပြီတဲ့ဆရာဖြစ်သူရောက်တဲ့တော့လဲအခုချိန်ကြီးနှုတ်ဘူးပဲစုံနေတယ်တဲ့ဒီအာယောဆိုရင်ယေဘရဟိမညာမှာငါအတွက်ကိုစားတည်ပြီးသွားတယ်ကိုစားခံပြီးသွားတယ်ကိုစားလုပ်ပြီးသွားတယ်ကိုစားယူဆောင်ပြီးသွားတယ်ဆိုရင်နေရာမှာပဲဒီနေ့ဘုရားသခင်ယုံကြည်သူကခြေသက်ထားတယ်ဒီမှာဒီမှာငါပန်ကြောရအာယုံအနေနဲ့လုတ်ခဲ့ပြီးတဲ့အမှုကိုထိုခရစ်တော်သည် completely 100% လုတ်ခဲ့ပြီးပြီးသွားပြီဘာတစ်ခုမှချက်ပြည့်စရာမလိုသင်ထဲမှာအာယုံအနေနဲ့ထိုသခင်ပြုခဲ့တဲ့ပရိရှင်ကိုသင်ခံစားရပြီ By the way ဒီနှစ်ခုထဲမှာပရိရှင်တရားအသက်မှာဒါအဟောင်းဒါအသက်လို့ပြောတော့နှစ်ခုလုံးကပရိရှင်တရားသည်ပရိရှင်တရားအသက်ထဲမှာပဲအာယုံအပိုင်းနဲ့လုတ်ခဲ့တာရှိတယ်အခုပရိရှင်တရားအသက်ထဲမှာပဲသင်နဲ့ကျွန်တော်ထဲမှာမီလ်ခိဇေဒက်အနေနဲ့ထိုသခင်ကအလုပ်ဆက်လုပ်နေတယ်ဘသူဘက်ကနေမီလ်ခိဇေဒက်ကပြန်ပြီးအာမခံပေးတာလေဆိုရင်ဘုရားဘက်ကနေကျွန်တော်တို့ထဲထဲမှာအာမခံပေးနေတာတန်တရားဝင်နိုင်တဲ့ကျွန်တော်တို့ထဲမှာစိတ်ပြတ်တဲ့ကျွန်တော်တို့ထဲမှာအာရုံတဲ့ကျွန်တော်တို့ထဲမှာလက်လျှော့ခြင်းနဲ့ကျွန်တော်တို့ထဲမှာတော့ဒီနေ့ဇာတိဘက်ကိုပဲအားချီးခြင်းနဲ့ကျွန်တော်ဘက်ထဲမှာ not give up လုပ်ခြင်းနဲ့ကျွန်တော်ဘက်မှာနှစ်သိမ့်ပေးမမီလ်ခိဇေဒက်လို့ရတယ်လို့ရတယ်အာရုံကနှင်းကိုမနှစ်သိမ့်ဘူးသူကဒီအဖြစ်အတွက်ပဲသူဖြစ်တာဘာဘသူရှိမှမလာရချင်းတော့ပဲအဖြစ်ဘူးသွားမယ်ဖြစ်ပြီနေလို့ပြီးတော့ဒါပဲဒီလိုရှင်မှသူပြောတာဒီတဲ့ကမောပန်းနေတာနာကျင်နေတာကြီးပွဲနေတာအာယုံလုံးဆုံးတယ်လာတဲ့ခါမှာရစ်တော်လို့လာတယ်ဘာဖြစ်လဲကျွန်တော်ပြည့်ရှင်ဖြစ်ပြီဒီမောက်ဒီပြည့်လို့လာဒီပြည့်ကိုကြော်လိုက်လို့နေမစင်စားဘူးဒီပြည့်ကနေနေလွတ်မြောက်ဖို့နေခါမှတွေးတော့လာနေပြည့်ကိုလုံးဖို့တို့အာယုံမပေါအာယုံလုံးကအဲ့ဒါမပေါအဲ့ဒီအပြစ်လာဖြစ်တဲ့လူကိုကောင်းစင်းလုံးဖို့အာယုံမှာအချိန်မရှိဘူးအာယုံတာဝဲအဲ့ဒါမဟုတ်အာယုံရဲ့တာဝန်ကသူယူလာတဲ့ရစ်ကောင်ကိုပဲဖျက်ပြီးရှာတာဒါကြည့်လားလူကိုစိတ်ဝင်စားဘူး
ဂျူလာရေးရှိကောင်းပဲဂျိုဂျိုးနွယ်ပဲဖြစ်နေလားနားပဲနေလားခြေဆွနေလားဒီရှိကောင်းကိုပဲသုံးသင်ကိုပဲဖြဲရှာတာနားလေစေချင်နော်ဒီနေ့အပြည့်လူရဲ့အသက်တာကိုလာတဲ့လူရေဘရိုင်းကစိတ်ဝင်စားဘူးရှိကောင်းကိုကြည့်ပြီးရှိကောင်းပတ်ဖက်ဖြစ်ပြီးစင်နေကိုကြည့်နေမှာနေတော့သူလုံးဆရာရှိအသက်ဆရာရှိအသက်တဲ့မင်းရှိုးဆရာရှိရဲ့ရှူဆရာရှူရဲ့သိုးဆရာရှူတနည်းတခါသူဝင်သွားပြီးဘုံသူဝင်သွားပ
ဖြစ်ကနေခွင့်လွှတ်ခြင်းရတယ်။ဒါနဲ့အဲ့ဒီစုံစမ်းနောက်ဆက်ခြင်းနဲ့အဲ့ဒီအသွေးသားကိုအောင်မြင်နိုင်တဲ့တကူခေါ်အောင်အာရုံတောင်းတော့မပေါဘူး။ဒီနေ့ခရစ်ယာန်လို့ပြောတဲ့ကျွန်တော်ရဲ့အသက်တာထဲမှာအပြစ်လွတ်ခြင်းရပြီ။ဒါပေမဲ့နင်းရှင်တိုင်းရင်ဆိုင်နေရတဲ့အရာကအသွေးသားရဲ့စုံစမ်းနောက်ဆက်ခြင်းကိုကျွန်တော်ရင်ဆိုင်ရတာ။ဒီအပိုင်းမဟုတ်တော့ဒီအပိုင်းဖြစ်သွားပြီ။ဒီအပိုင်းကိုတော့ဘသူကနားလေလဲဆိုရင်သာဝရယေဘုယျဆိုတဲ့မေလကိဇေဒက်ကနားလေတယ်။အပြစ်လွတ်ရုံကိုအပြစ်ကိုကျော်လွှားနိုင်ဖို့အတွက်သူကဆက်ပြီးတိဆောက်ပြီးတော့တယ်။သူကဆက်ပြီးပြင်ငင်ဖွဲ့ပြီးတယ်။သူကဆက်ပြီးအာမခံပြီးတယ်။အဲ့တော့ဒီဘိုင်းကိုစိတ်ဝင်ဘာလို့စိတ်ဝင်စားလဲဆိုရင်ဆိုတော့ပြောလို့ဒီနေရာမှာပဲခြေနေတဲ့အခါမှာကျွန်တော်တို့ဒီကေတင်ချင်းမှာတော့စိတ်ချမှုကိုရတယ်။ခြေနဲ့အပိုင်းမှာအသက်တာထဲမှာတိုးတက်ကြီးထွားလာခြင်းမရှိတော့ဘူး။သေးငယ်မတော်ဘူးဆိုရင်အာမခံချင်ရမယ်နဲ့ဘဝအသက်တိုင်းမှာနေရစင်တိုင်းကျွန်တော်ဒီဇာတိနဲ့လောကကိုရှုံးပေးနေရတယ်။နေရစင်တိုင်းစာရမဏေကိုလက်မြောက်ပေးနေရတယ်။နေရစင်တိုင်းကျွန်တော်ဒေါသထွက်နေတယ်။နေရစင်တိုင်းကျွန်တော်ရဲ့အသက်တော်မှာကြာရှုံးခြင်းဖြစ်တယ်။နေရစင်တိုင်းကျွန်တော်ညည့်ရင်ကြာတယ်။ဘာကြောင့်လဲ။အာယုလို့ပဲကျွန်တော်ကမြင်တယ်။မဟုတ်ဘူးဒီမှာဆက်ပြောတယ်။ဆက်ပြီးပြင်ရင်တရားသက်ဟာဒါကြောင့်မို့တာရင်းမြင့်မြတ်စုံလင်တော့ပြင်ရင်တရားအသက်လို့ပြောတာ။အဟောင်းကတော့ဒါပါတယ်အဟောင်းမှာတော့မပေါ့ဒီရှာမပေါ့ဒါပေမဲ့အဟောင်းမှာတော့မေလကိဇေဒက်လို့ပြောတဲ့အတွက်အာဗြဟံနဲ့လုတ်ခဲ့ပြီတဲ့နေရာတခုရှိတယ်ဒါလို့ကျွန်တော်ကြည့်ရပြီးဟေပြပြလာကဘာဦးကျောင်းဆက်နေပေါ်ရောမလုတ်ခဲ့တာလေဆိုတော့ကျွန်တော်ကြောင်းကြည့်အောင်ကဘာဦးကျောင်းခန်းကြီးဆက်နေငယ်ဆက်လီကဒီဖောက်အာဗြဟံဒီအာဘီအာဗြဟံဒီအာဗြဟံဒီအာဗြဟံဒီဒါဆိုအာဗြဟံရဲ့အာဗြဟံဟုတ်တယ်အာဗြဟံဟန်တယ်နော်အာဗြဟံရဲ့အသက်တာထဲမှာအခုချိန်မှာတိုက်ပွဲကိုဝင်ခဲ့ရပြီဖြစ်တဲ့အတွက်သူ့မှာရန်သူရှိလားရှိတယ်ပျော်ပွဲစားကပြန်လာတာလားတိုက်ပွဲကပြန်လာတာတိုက်ပွဲကပြန်လာရတာအဲ့ဒီတိုက်ပွဲကပြန်လာတဲ့အတွက်အာဗြဟံဟာမောပန်းနေတယ်အာဗြဟံဟာကြောက်ရွံ့နေတယ်အာဗြဟံဟာဒီနေ့စိုးရိမ်ခြင်းနေရှိတယ်သူစဉ်းစားဖို့စဉ်းစားရပါဘူးဘာဆိုတမျိုးနဲ့မို့ရန်သူများကြီးနဲ့သူစစ်ခဲလိုက်ပြီရံပွဲကိုစားလိုက်ပြီလော်တာကြောင့်မဝင်ခြင်းနဲ့တိုက်ပွဲထဲမှာသူဝင်ပြီးတော့တိုက်ပွဲစားတဲ့အခါမှာအာဗြံထဲမှာရင်ဆိုင်ရတဲ့အတွက်တိုက်ပွဲဆိုတာရှိလာရန်သူဆိုတာရှိလာဒီလိမ့်ကျွန်တော်အသက်တာမှာရန်သူရှိလားရှိတယ်တိုက်ပွဲဝင်ရလားနေတိုင်းတိုက်ရလားတဲ့နေတိုင်းတိုက်ရအိမ်မှာတိုက်ရလားတဲ့တော့ရှိတိုက်ပွဲဝင်ရလားအလုံးမှလည်းတိုက်ရလားတဲ့နော်ကိုယ်ကတိုက်တယ်လုံးနော်ไอ้ตะทีเนี่ยแหงไตเนาะไอ้มาเล่นไตไอ้มากูเนี่ยไอ้มาไตเสร็จไม่ใช่เนาะนาอีบาเองเนี่ยนาผมไม่มาไม่ใช่สรุปพี่สิเนาะだแม้ลงแท้มาไตอ่ะดิเออไตอ่ะเนาะตะชั่วไอ้มาอะลุบไม่ไตอ่ะだแม้เอียวไตอ่ะเนาะโหเลยเนาะไอ้มาไตอ่ะเนาะไอ้มาไตอ่ะไตไม่ใช่စားရတော့တက်စီအေးရနေတဲ့ဘွေးရှိတယ်သူလည်းမရှိလားရှိတယ်အ
အဲ့တော့ကျွန်တော်အဲ့တိုင်ပွဲတိုက်ရပျော်လားမောလားမောတယ်တော့အဲ့အဲ့ပျော်တယ်ဖုန်းလုံးနဲ့ပတ်ချာရတဲ့နေတာပတ်ချာတော့အဲ့မသိဘူးတော့ဖက်နေပြောင်းသွားတယ်ကွာဆောင်းရင်တော့ပြောင်းသွားတယ်ဘယ်မှာလဲဘာညာမပြောင်းတာငါးပါးနှစ်အောင်ပါလားငါးပါးတော့ပြန်တော့ဆိုတော့မောတယ်အဲ့တိုင်ပွဲမောတယ်တော့တောင်ပိုင်းသားတွေနော်အမေရနေလို့ရဲ့မျိုးသမီးတွေနော်မော်ရီပြန်သွားတာတက်စီသွားထက်ပြန်လာတော့မများတယ်လည်းမပြောင်းလာနော်တက်စီသွားထက်နော်တစ်နေ့လုံးကြာသွားတာပြောင်းလာတော့ဆိုတော့နော်တော့စီနော်နော်မော်ရီတက်ပါကြီးအမေတောင်ပိုင်းသားတွေပြောတယ်မြောက်ပိုင်းသားတွေမပြောသေးဘူးနော်နော်မတော်မမောင်းတော့မောမော်လုံးလုံးဆုံးမအိပ်တော့တာမော်ရီတိုင်ပွဲရှိလားရှိတယ်ဒါတော့မှအခုမြင်ရတဲ့ဟာပဲရှိသေးတယ်ရန်သူဆိုရင်မမြင်ရတဲ့အသွေးသားမရှိတဲ့ရန်သူနဲ့လည်းတိုက်ပွဲဝင်ရတယ်ဒါဆိုအခုအပြားဟာတဲ့တိုက်ပွဲဝင်ပြီးတော့ပြန်လာတယ်သူမောနေတယ်ကဲဒါလေးဖတ်အငယ်78ခုဖတ်စကောရေးစားပေးမယ်ဒီရောယာလောမာနဲ့သူဗန္ဒနေသောမင်းကြီးတို့ကိုလှုပ်ချင်ရမှာအပြန်ပြန်လာတော့ခါသောတော်မင်းကြီးသည်ခီးဦးကျူကျခြင်းကရှာဝေခြိုက်သည်ဟုသောမင်းကြီးခြိုက်သို့ထွက်သွား၏အမည်ဆုံးသောဘုရားခင်ရှာဝေမင်းကြီးသည်မုန်းနှင့်စပြည့်ရီကိုဆောင်ခဲ့ပြီးလင်ကောင်းကင်မြေကြီးရှင်အမည်ဆုံးသောဘုရားခင်အာဗြဟံအာဗြဟံကောင်းကြီးပေးတော်ပါစေသောအာဗြံကိုကောင်းကြီးပေးပေအဲ့တော့လျာပြီအဲ့တော့တိုက်ပွဲကပြန်လာတဲ့အာပြန်ကိုဘသူကလာကြိုးတယ်သောတော်မင်းလို့လည်းခေါ်တယ်ရှာလင်မင်းလို့လည်းခေါ်တယ်အမည်ဆုံးသောဖျားခီယေဘရဟိဖြစ်သောဘသူလဲနောက်ဒီနေ့မီလ်ခီစီဒက်ကလာပြီးတော့အာပြန်ကိုကြိုးတယ်ဟုတ်ပြီနော်ဒါဆိုအာပြန်ဘက်ကနေဖျားစီကိုသွားတာလားဖျားဘက်ကနေအာပြန်ကိုလွတ်တာလားဘုရားဘက်ကနေအာပြန်စီကိုလွတ်တယ်ဘသူကိုလွတ်လဲမီလ်ခီစီဒက်ကိုလွတ်တယ်ဘာလို့ဖို့လဲမုံနေစပြည့်ကိုသူကပေးတာလားအာပြန်ကအရင်ပေးတာလားမီလ်ခီစီဒက်ကအရင်ပေးတာမီလ်ခီစီဒက်ပေးတာကိုသူစားပြီးမှသူဘာပေးတာလဲဆေဘုတ်ကိုပေးတာနေမီလ်ခီစီဒက်ပေးတာကိုမစားဘဲနဲ့ဆေဘုတ်ကိုပဲရှောက်ထည့်နေဘာတိတ်ပဲမရှိဘူးကြိုင်မောလာဖို့ရှိတယ်။မီလ်ခီစီဒက်ကျွေးတာမစားဘဲနဲ့ဆေဘုတ်ဘုတ်ထည့်တယ်ဆိုတာဓမ္မဟောင်းရဲ့ပြည့်ညက်ထဲမှာတရားပြဘရင်ကြီးတရားအဟောင်းထဲမှာရှောက်လို့ရတယ်။ကိုနဲ့လည်းမဆိုင်ဘူးကျွားရတယ်။လှုပ်ပြီးတော့ဘာမှမဖြစ်ဘူး။ဒါရောက်စဉ်းစားမှထည့်တာမှန်သားပဲ။ဒါကကိုယ်အမှကျေနပ်နေတယ်ရဖြစ်။ဒါခါလေကငါထည့်လို့ငါရတယ်လို့သွားဖြစ်။မဟုတ်ဘူး။ဒီမှာမီလ်ခီစီဒက်ကိုသူရင်မပေးဘူး။မီလ်ခီစီဒက်ကသူ့ကိုအရင်ကျွေးတာ။ဟာလေလုယာ။စတိရင်လည်းမုံကိုအရင်ကျွေးတာဒီဘက်ကအာမခံချက်ကိုဒီဘက်ကိုပြန်ပေးတာဘာကြောင့်လဲဆိုကပေါင်းချက်ခရီးဆက်နှစ်မှာတော့အာပြန်နဲ့ဖရားနဲ့ပရင်းကြီးကိုကြားလာအမေအာပြန်ဖွဲ့တယ်ပြောပါလေအာပြန်ဖွဲ့တယ်ကိုငန်းလုံးလားမမပေါ့ပရင်းကြီးဖွဲ့လားမဖွဲ့ဖွဲ့တယ်ဘာဖြစ်စီမှာလဲအမျိုးတုံးလားလူမျိုးကြီးလားအာပြန်မျိုးကြီးလူမျိုးတုံးဖြစ်စီပဲပြောလားလူမျိုးကြီးဖြစ်စီမှာလားလူမျိုးကြီးကောင်းရင်မိုးတော့ကျေလို့ရေတွက်နေရင်မတွက်နဲ့သမုတ်ပြာသဲလုံးကလေးတို့များပြားသောလူမျိုးမင်းကိုဖြစ်စင်တယ်လူမျိုးတို့ရဲ့ဘာဖြစ်စင်မယ်ဆိုပြီးဘုရားဘက်ကနေအာပြန်ကိုပရိညာမဖွဲ့ဘူးလားဖွဲ့တယ်ဖွဲ့တယ်ဒီဘက်ကြီးပူတော်မဖွဲ့သေးတယ်နောက်တစ်နေ့ဖွဲ့တယ်ဖွဲ့ပြီးတဲ့အခါကျတော့အခုချိန်ကြတဲ့အခါကျတော့အာပြန်ရဲ့အသက်တာထဲမှာတန်တရားမဖြစ်ဘူးလားဘုရားကလူမျိုးကြီးဖြစ်စင်မယ်ပြောရင်ဒါပေမဲ့အခုငါမှရန်သူရှိလာပြီဖះကငါမျိုးကိုပွဲကမယ်ပြောရင်အခုရဲ့ငါရဲ့တူတူဘယ်လိုလောတာလို့ပြောပဲအဲ့ဒါသူသားလို့ပဲရန်သူပါပြောလေဖမ်းသွားတယ်အဲ့ဒီတန်တရားမျိုးတင်တဲ့ကျွန်တော်မှမရှိဘူးလားဖះကငါကောင်းချီးပေးမယ်ပြောပြီးငါဘာလို့ဒီခက်ခဲနဲ့ရင်ဆိုင်ရတယ်ဖះကမဆမ်းမယ်လို့ပြောပြီးဘာလို့ငါဒီစုံစမ်းတော့ချက်ချင်းနဲ့ဂျုံတွေ့ရတယ်ဖះကပေးမယ်လို့ပြောပြီးငါဘာလို့ဒီဒုက္ခနဲ့တွေ့တာလဲဟုတ်ကောဟုတ်ရဲ့လားဆိုတဲ့တန်တရားအပြည့်မှာဖြစ်လို့တင်တဲ့ကျွန်တော်မှနေတိုင်းဖြစ်တယ်
era ayo lo lo myaw edi kaisa wo thu shin be le so melki sin na ka shin be le a pye mo la chu le melki sin de ko nyin na ka ma a pye sait chan da ba o nga phaya prin yin phaya kaw chin kai set ne ma nga wo kho le phaya ga tu gadi do le di me phaya phit de nga ku mo pa ne chin ma nga wo sapi ne mo la pyo chwi de nga sait chan cha ne chin ma la pyo net thing a pye de so lo chin ne taba ga di ma phwe tha le prin yin ha ma pyaw mu lo me ye sin dai la pyo lo melki sin de ka a ma khan cha pye da phit de hallelujah era dama ha ye a chain ma phit de melki sin de ha aku a sit a ni ne crypto a ni ne chin lo the ma ne ye sin dai tu prin yin mo la phwe pye de chin lo ye sait pye chin chin lo ye a ngye chin chin lo ye no chi pwe ni chin ne ma သူအပင်းနေတယ်အခုဒီနေရာမှာသူ့ကိုနာမည်တစ်မျိုးနဲ့မိတ်ဆက်တယ်မင်းကြီးဆက်တယ်ကိုဘာမင်းကြီးလဲရှာလင်မင်းကြီးနော်ရှာလင်ဆိုတဲ့စကလုံးကဆိုတာပဲရှလုံးလို့နော်နဲ့ရှလုံးမီလို့နော်အဲ့နာမည်ပီးစရမီတက်ချင်းကနေလာတဲ့သဘောဖြစ်ဒါဆိုရင်မငြိမ်မသက်ဖြစ်နေတဲ့အာပြန်ကိုဘသူကညီတက်ချင်းလာပြီးလို့ရှာလင်မင်းကြီးကပီးစတာပြီးလို့ဒါဆိုရင်အခုဒီမှာကြည့်နော်ဒီထဲကဖခင်ကဒီလူရဲ့အဖြစ်ကြောင့်ညီတချင်းပြောက်သွား peace မဖြစ်စိုးကြာရံရံဘောဖြစ်သွားတယ်ဒီကဖရားတန်ရှင်းတယ်ဒီလူကညင်ညူတယ်ဒီဖရားပြောတဲ့အတိုင်းဒီလူဟာမလုံနိုင်တဲ့အတွက်ဒီဖရားနဲ့ဒီလူကြားထဲမှာ peace ပြတ်သွားတယ်အဲ့တော့အာယုံဆိုတဲ့အာမခံချက်ကဒီလူရဲ့အပြစ်တွေဒီဖရားခြေလက်နဲ့အသွေးကိုယူပြီးတော့ညင်ဝှချမ်းသာဖို့ဖြစ်စီ peace အဲ့တော့ဒီဖရားကဒီလူခွင့်လွှတ်လိုက်လားခွင့်လွှတ်လိုက်ဒါပေမဲ့ဒီလိုအထဲထဲမှာဖခင်ကလာကြည်လက်တော့ကျွန်တော်ကပြစ်မဖြစ်ကျွန်တော်ကဝန်နေချင်းဖြစ်ကျွန်တော်ကအားငယ်ချင်းဖြစ်ကျွန်တော်ကယူဆောင်မရဖြစ်ဟုတ်ပြီနော်ဒါဆိုရင်ဒီထဲမှာညီတချင်းမရှိတဲ့သူ့ကိုဘယ်သူကဆက်ပြီးညီတချင်းပြေးလဲမေလခိစီရက်ကသာရရှင်ဘရဟိတ်နေနဲ့လုပ်ပေးနေတယ်အလွယ်ဆုံးပြောရင်ခါကျွန်တော်အပြစ်ဝင်ချတောင်းမှပြီးတော့ဖခင်ကဖုတ်လို့ပြီးတော့ပြီးခရစ်တော်ရဲ့ပြေးကြဒါပေမဲ့ကျွန်တော်ကညီတချင်းမရမရကျောင်းနေတဲ့ချင်းမြောက်အဲ့ဒီနေတဲ့ချင်းကိုဘယ်သူကဖြစ်စီလဲမီလကီစီတက်ကသာရဂျီဘရဟိနေနဲ့ကျုံထဲမှာဖြစ်စီအဲ့ဒါပရိယတရားတဲ့ဘလောက်ကောင်းလဲတပတ်အပေါ်လဲသွားတယ်အောက်လဲရှင်းတယ်ဖျားပတ်လဲလုပ်ပြီးတယ်လူလဲလုပ်ပြီးအဲ့ဒါပရိယတရားတဲ့လို့ခေါ်တယ်အဲ့ဒီထဲမှာတင်းကိုနေစေချင်တာဒါကြောင့်မို့တင်းဘွဲတော့စားပြီးတော့ဒီခေါက်ကတော့ငါကြီးအသွေးလိုက်ကြည့်တော့ပရိယတရားတို့သတိအောင်မိပြန်ဒီခေါက်တော့တော့ကြောင့်တင်းပြောတဲ့ခါမှာတချမ်းဆုံးကိုသတိရမဟုတ်ရင်မဖြစ်တဲ့တိလားဒီဘက်အချမ်းတော့တတိယလေဒီဘက်အချမ်းမှာပါတဲ့အတွက်မပြောထိုက်တယ်မလားဒါစားလို့ဖြစ်တော့မလားဒါပြီးမှရောက်ကြောက်လို့ငါဆူရောက်မယ်နောက်ဒီမှာဆိုင်တော့မှတည်းလေပြောစရာဒီမှာတန်းချင်ရပဲအယောင်းဒီမှာခွက်ကိုင်းနဲ့မျက်နှာမြင်လာအဲဒါစိတ်ထဲမှာလေဘာညီတချင်းမှမရောက်တချမ်းကတော့ဒီဘာဖြစ်ဖြစ်တော့ခွတော့ငါပြခွလို့ပါလေလာဝကတ်ပါအီမိုဘီစီဘီဆိုခွလို့ပါလေဒီအချမ်းတော့ကျွန်တော်လက်ခံတဲ့ဒါပေမဲ့အဲ့ပွဲတော့စားပြီးညီတချင်းမင်းရရှိမရဘူးဆိုတော့ဒီကအချောင်းကျွန်တော်တို့ဒီနေ့ဝမ်ခံနားလေတဲ့ခါမှာမီလ်ကီစီဒါရဲ့အချိုးကိုမရဘူးဟိုမှာမီလ်ကီစီဒါကဘာလာကျွေးလဲမုံနဲ့တတိယသူ့အရင်ကျွေးတာပွဲတော်ဘသူရုံးဆာလမအာဗရာအေရုံးဆာတာမုံနဲ့စတိလာပြီးတော့ကျွေးတယ်တိုက်ပွဲကပြန်လာရင်ပင်ပန်းနေတဲ့သူသားအားဖြင့်လို့ဘုရားဘက်ကငါဟာပရိနေပြုတဲ့ဖရားဖြစ်တဲ့နင်ပါဘူးစိုးရင်လည်းနင်ပါဘူးကြောက်ရွံ့နေလေနင်ခုရံသူနဲ့လာရင်နင့်ကိုငါအတိတီစီတဲ့ဖရားဖြစ်တဲ့နင်မစိုးရင်လည်းနင့်ဘက်ငါရှိတယ်နင့်တွေးမှငါရှိတယ်နင့်ကိုတိုက်ပွဲမှနိုင်စေခြင်းနဲ့အဲ့တော့နင်စားလို့လာပြီးတော့အားပေးနေတာဖြစ်တယ်ဒါကြောင့်ဒီအဲ့ဒီပွဲတော်ကိုစားတဲ့ခါမှာပရိနေတရားအသေးပွဲတော်ကိုပရိနေပြုတဲ့ခါမှာအာယုံဘတ်ချမ်းကိုတတိယသူမီလ်ကီစီတဲ့ချမ်းကိုလည်းဝန်ခံတတိယဖို့အတွက်အထူးအရေးကြီးတယ်ဒါကြောင့်သွားရင်ပြန်မှအဲ့ဒီမီလ်ကီစီတဲ့ချမ်းကိုမပြောချဘူးတဲ့တော့ဒီနေ့စိတ်ဝင်စားမှုဒီဘက်အချမ်းပဲစိတ်ဝင်စားတယ်ကဲဆက်လိုက်ပြန်သွားမယ်အဲ့ဒီဟင်ရခုနှစ်ကိုကြည့်ရပြီဒီရခုနှစ်တစ်ကနေဖတ်မင်းကြီးဣဘရာဟိမ်မီလ်ကီစီဒါသည်
nama ye anak ka tiyami thobat ba nyin tet chin mi hu so lo do shalemin ji ya mi ba le nyin tet chin mi hu so lo do shalemin ji prince of peace nyin tet chin min ji hobi no da so te atat da re ma a pye lut chin so le ibrahim min lut de a ya ko khan sa ya pi yin nei ye sin dai ma phaya khan sa si chin le ya ga nyin tet chin phit peace hobi no khana li di ma ye di ba a shi ko tsyak ko pyan phat phie phie le ထိုးကြောင့်ဘုရားရှင်ကိုယ်တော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 ်ဘုရားရှင်ကိ
mi lu ro twae de nyin kwe chan da de myo go pyin sin tha de tho chao phya khit di lu ro pho nyin kwe chan da de myo chan de di ba chan de le nyin kwe chan da de myo chan de di phya khit di mi mi a mu ya lo go ba phit le he di si ywe nyin kwe swa ne di ni mi ma ji a ro ayon ni le lut khe de a mu ya pi mi la pi la pi mi le i mu pi mi pi twa de a twae yan nyin twa mi la ဘသူဘက်ကနေသွားတာဒီကြဖြစ်နော်အဲ့ဒီအသွေးကိုဘသူကလက်ခံလိုက်တာဒါဆိုဘသူခြေတတ်သွားလဲဘသူဘက်ကနေသွားလဲဖခင်ဘက်ကအဲ့တော့ဘသူနေွက်သွားလဲတို့မီရောဘာလဲကျူရယ်ဒီဘက်လည်းကော့စနယ်ရီမမချင်းနော်နေွက်ပါပြောက်သွားတယ်နော်ထိုးကြောင့်ဘုရားသေချာဖတ်ဒီကျမ်းစာကိုထိုးကြောင့်ဘုရားသခင်ဤလူတို့ဘို့ညင်ဖို့ချမ်းသာတစ်မျိုးကျန်ရင်ဒီဘုသူ့အတွက်ကျန်တာလူအတွက်ကျန်သေးလားညင်ဖို့ချမ်းသာတစ်မျိုးကျန်သေးလားခဏရထားဒီမှာဆက်ဖတ်ဘုရားသခင်ဤမိမိအမှုရာတို့ကိုပြီးစီး၍နေတော်မူသည့်ဤသူဒါဆိုအမှုရာပြီးစီး၍ညင်ဖို့စွာနေရစွာဘုသူ့လေเออเบียดาวุดีคริสต์တော်ရဲ့အသွေးကိုလက်ခံပြီးတော့ peace ညီသက်ညီမချမ်းသာရတော့ဘူးလေလူဒေါသဖြစ်စရာအကြောင်းမရှိတော့ဘူးစီရင်မှုရအကြောင်းရှိအောင်ဒီနေ့ပြန်ထိုးသွေးအောင်ပြန်ရွေးနှုတ်ခံရတဲ့သူကိုအမျက်ဒေါသမရှိတော့ညီသက်ပါတယ်အဲအကြောင်း peace ရဲ့မှုဖြစ်တဲ့ခပြီးတော့ဘုရားလက်ရဘက်မှာတော့သူသွားထိုင်နေပြီဒါဆိုဘသူဘက်ကညီမသွားပြီလေဘုရားဘက်ကညီမသွားပြီဘသူလှုပ်ပေးလိုက်တာခရစ်တော်ဘလို့ပုံစံနဲ့လဲဘလို့ယေဘရဟိမျိုးလဲအာယုဆိုတဲ့ယေဘရဟိမျိုးနဲ့ဒါကြောင့်မို့ကလကာကွဲပြီးအီမှုပြီးပြီးတော့မပြောလားပြောတယ်ဒါကြောင့်မို့အခုထပ်ပြောနေတာဒီလူကအခုမပြီးသေးဘူးလားလို့ပြောနေတဲ့သူတွေအတွက်ဒီမှာဆက်လာဒီမှုပြီးပြီးမပြီးရဒီမှုဘာလို့လဲဒီမှာဆက်ဖတ်ညီဝတ်နေသည့် need to ပါလေဘူချမ်းပါထိုချမ်းသာတဲ့သူဝင်ရသူလေမိမိအမှုရာတို့ကိုပြီးစီးပဲသူညင်ဝတ်သူမျိုးဘယ်သူကိုညင်ဝတ်စေချင်လဲလူကိုညင်ဝတ်စေချင်တယ်အာယုံရဲ့လှုပ်ဆောင်မှုကြောင့်သူညင်ဝတ်သွားပြီလားဒါပေမဲ့ဘယ်သူကမညင်ဝတ်သေးဘူးလေလူကမညင်ဝတ်သေးဘူးအဲ့တော့ခင်ဗျားခုနှစ်ကိုဟုတ်တာမဟုတ်တာမညင်းတဲ့ခဏလေးစဉ်းစားသင်ကယ်တခြင်းရပြီပြီဒါပေမဲ့နေ့တိုင်းညင်ဝတ်လားဘာမှညင်းစရာအကြောင်းရှိဘူးမင်းမှမညင်ဝတ်လားအတောင်အောက်မှာဆိုတာဆိုရင်ခဏမညင်ဝတ်တာညင်ဝတ်လို့လားကိုငါကိုကြဲညင်ဝတ်တယ်ညမမေတ္တာနဲ့ညင်ဝတ်တာညင်ဝတ်ညင်ဝတ်ပါဘာဘာညင်ဝတ်လားညင်ဝတ်မပုံမနေကြာဘယ်ကညင်ဝတ်လဲဒီမနေ့ကလာနေ့ရက်တော့ဘာမှမညင်ဝတ်ဟုတ်တယ်လူနဲ့ပြည့်ရဲ့လူနဲ့ပေါ့ပေါ့ကြီးအားနေဖို့နေတာလူဒီမမနေဖို့ဒီမှာရှုပ်ရှုပ်ခက်နေရဘယ်ဟာနေဖို့မလဲဒါဆိုဘုရားကပြောလေဘုရားသခင်ကိုဒီမှာဖတ်ကြည့်ထိုးကြောင့်ဘုရားသခင်လူတို့ဖို့နေဖို့ချင်းချမ်းသာတမျိုးကြံသေးတယ်နေဒီအမှုပြီးသွားလို့နေဖို့တယ်လို့ပြောနေဒီမှာနေစဉ်ပုံနေတဲ့ကိစ္စမရှိဘူးလား
ရှိတယ်လေအပြန်စိတ်ပူသူမျိုးခြောင်းနဲ့စိတ်မူလာပူရောအဲ့ဒီအတွက်ပဒိန်ကြီးတရားသက်ထဲမှာမင်ခိစေတက်ကဆက်ပြီးတော့ဒီမှာဖွဲ့ပေးနေတာဆက်ပြီးသူမလုံးလုံးပေးနေတာဘုရားဘက်ကနေပြီးတော့စပြည့်ရင်လည်းပုံပုံယူဆောင်လာပြီးတော့ရှာလင်ပြီးညီသက်ချင်းအရှင်အနေနဲ့ Prince of Peace အနေနဲ့ဒီထဲမှာကျွန်တော်တို့ကိုလှုပ်ဆောင်ပေးနေတာအဲ့ဒီညီဝတ်ကိုရရင်တဲ့ဘုရားညီဝတ်တို့မျိုးပဲကျွန်တော်စိတ်ချနေမဟုတ်ကျွန်တော်က stress တွေအများကြီး worries တွေအများကြီးအလုံးနဲ့ပတ်သက်ညင်ဝတ်လို့ဘယ်ညင်ဝတ်လဲ။တာပြီးနဲ့ပတ်သက်ညင်ဝတ်လို့မဟုတ်ပါဘူး။အလုံးကိုင်းနဲ့ပတ်သက်မညင်ဝတ်ဘူးပတ်စံနဲ့ပတ်သက်မျိုးအခုဖြစ်ဖြစ်နေတဲ့နိုင်တိုင်းပြည်အချင်းချင်းနဲ့ကြီးတဲ့ကောင်ယောဂဖြစ်တဲ့ကောင်မညင်ဝတ်ပါဘူးဆိုရင်ဇာပုံတော့ကလည်းအများကြီးပဲကဲလောကအရာခဏထားအသိတော်အနေနဲ့အမှုတော်အနေနဲ့လှုပ်ဆောင်တဲ့အရာတွေမှာလည်းညင်ဝတ်ချမ်းသာမရှိပါဘူးစိတ်ပူစရာတွေစိတ်ရှုပ်စရာတွေအများကြီးဟောဘုရားရေဟောဘုန်းတော်ကဒီဝတ်မထက်တာ very lemony ဝတ်ပူပျော်နေမလို့နပတ်ခါညင်ဝတ်တော့တော်တော်နေပြောညင်ဝတ်ချမ်းသာနော်မဝင်လည်းနပတ်ခါညင်ဝတ်ရတော့ဘာညင်ဝတ်ချမ်းသာနပတ်ခါပြောလည်းညင်ဝတ်ချမ်းသာပျော့ပျော့ဘူးဘာလို့ရှိရတယ်နော်ဘာလို့ရှိလဲပြတ်ထားရပြီလို့ဒီနေ့သူကြားတယ်ကိုဘာညင်ဝတ်ချမ်းသာပျော့တော့မရှိဘူးပါဘူးတကယ်ရှာနေမိကြီးကလောက်ဆောင်ပေးတယ်။နောက်ကနည်းနည်းလေးဖောက်ပြီးပြန်ခုနေမှာ။ဒါလေးကိုတော့ကျွန်တော်လည်းဆက်သွားမယ်။ဒီဘက်ခုနေကိုနည်းနည်းပြန်သွားမယ်။နော်။ရှာလမင်းကြီးသူတို့အပြည့်စုံသောယေဘရဟိမီလကိစေနသည်နာမယေအနက်ကတရားမင်းဗာလေ။ဗာမင်းလေ။ဆက်ပြောပြောလေဗာမင်းလေ။ငြိမ့်သက်ခြင်းမင်းဒါဆိုငြိမ့်သက်ခြင်းမင်းဖြစ်လို့သူကဗာမင်းလေ။ဗာမင်းလေတရားမင်းတရားကိုလည်းဖြစ်စီတော်မင်းဖြစ်တယ်တရားတော်အတိုင်းလက်လျှောက်သွားလာနိုင်ဖို့အတွက်ကုညီမဆတော်မင်းဖြစ်တယ်အာပြန်ကစောစောကကျွန်တော်ပြောမယ်မင်းကြီးစီလည်းဘာလုပ်လဲလဲဘသူပေးလဲဆေဘတ်ဘသူပေးလဲဘသူတွေပေးလဲသူကဲမပေးဘူးဗမလဲပြည့်ညတ်တော်ဗမလဲပြည့်ညတ်တရားပမလဲလေဝိလူလေဝိတော့မဝိဒေမောရှိကြမှာလေဝိမတဲတော့စသည်စေဘလို့လူလာလေဝိတော့မလာသေးဘူးအဲ့လူကအာပြန်ထဲမှာရှိတယ်လို့ပြောတော့ကျန်တာဘသူသင်ပေးလဲဒါဆိုအာပြန်ဘယ်ချမ်းသာတဲ့ကောတက်လာဘသူကအတင်းပြီးတော့နေစေဘလို့ပေးရမယ်လို့လေဘင်းနဲ့လာအာပြန်မရှိဘူးမရှိဘူးတင်မဲ့လို့လဲပြောရရင်အဲ့ဒီပဒိန်ကြီးတော့မအဲ့ဒီပြည့်ရတော့မမပေါ်သေးဘူးဒါဆိုရင်ရှာနေနဲ့တွေ့သွားတဲ့အာပြန်တဲမှာဖျားပါလို့ခြင်းနဲ့ဆိုရတရားလာတဲ့ဇာမလို့အော်တိုဒီမှာမသိဘူးလားသိပါတယ်ဒီလိုပြောလို့ချမ်းသာတဲ့နဲ့တက်ဆံမလို့ကျွန်တော်ဆိုတော့မဟုတ်အဲ့ဒီယေဘရဟိမင်းဟာကျွန်တော်တို့ကိုညီသက်ခြင်းပင်သူတင်ဒီတရားတော်အတိုင်းလက်လျှောက်နိုင်ဖို့လို့သူတင်တင်ပေးတယ်တနည်းအားဖြင့်ဖျားဖျားကြိုက်လည်းဖျားဖျားမကြောက်ဘလို့ကိုယ်ပွက်ခြင်းကဖျားနဲ့တက်လည်းဘလို့ဝတ်ပြုခြင်းကဖျားနဲ့တက်လည်းဘလို့ရစ်ကဖျားနဲ့တက်လည်းဘလို့ချီးမွမ်းခြင်းကဖျားနဲ့တက်လည်းဘလို့ပီးကန်းလူတိုင်းကဖျားနဲ့တက်လည်းအားလုံးဒီမြေကြီးစေတဲ့ကတက်ပြီးတယ်မဟုတ်ရင်ကျွန်တော်တို့ဒီလုံရင်နဲ့ညီသက်ခြင်းမရှိဘူးရှင်းရှင်းလေးတရားမင်းနဲ့ညီသက်ခြင်းပြောတယ်ကျန်တာတွေနဲ့ညီသက်ခြင်းပြောတယ်ကျန်တာဖိုင်းနဲ့ညီသက်ခြင်းပြောတယ်ချီးမွမ်းဖို့ပွဲနဲ့ညီသက်ခြင်းပြောတယ်ဖျားလို့ဘလို့ရင်နဲ့ညီသက်ခြင်းပြောတယ်လေမဟုတ်ရင်ဖျားတော့တိုင်နဲ့ရဖြစ်စရာတောင်မှမရှိဘူးပရိသဝါရှင်လုံးရင်းနဲ့ရံဖြစ်စရာအကြောင်းမရှိတာစိတ်ဆိုးစိတ်ကောက်စရာအကြောင်းမရှိတာရှင်းသာတဲ့တရားဟောတဲ့စိတ်ကောက်စရာမရှိတာအိုးပုံနေရမယ်ကဘာမြေကြီးမှာဖြစ်နေတယ်လူတွေအားလုံးဖျားတော်လည်းမှဖြစ်တယ်ဒါဆိုဖျားရှိခိုးလိုက်နေတဲ့ချင်းရှိတာမဟုတ်တာမီလ်ကီစေတဲ့နဲ့တွေ့မှနေတဲ့ချင်းရှိမှာသင်းဥစရာနဲ့တွေ့နေတဲ့ချင်းပျက်သွားတော့လို့မှာတော့မဆင်းနေတဲ့ချင်းရဲ့နေတဲ့ချင်းတော့ပျက်သွားတဲ့ခါတည်းနော်ဒါပေမဲ့မီလ်ကီစေတဲ့နဲ့တွေ့တဲ့ခါမှာနေတဲ့ချင်းဖြစ်စီတခါလေဟုတ်တယ်ညီတချင်းဖျားကြောင်းနဲ့ဝင်လာညီတချင်းဘယ်ဟုတ်လဲဖျားကြောင်းနဲ့မအလုပ်တရားများဘွားလုံးမတရားကိုဘာချန်ခဲ့အာရှုချက်ခဲ့တယ်ညီတချင်းမပြတ်သွားတယ်ဘုတ်လို့ဘောဆုံးတဲ့ချုပ်ပြန်စားတာမဟာရှုချက်ကခွန်အစီရတယ်လက်စီရပြန်မစီရမရပြန်အဖျားတရားပြန်မလိုက်ကဆူအပြန်မဟုတ်မောလိုက်တော့ပြောင်းတယ်ညီတချင်းမပြတ်အဲ့ဒါဖျားကြောင်းတက်လို့ညီတချင်းရတာမို့မီလ်ကီစင်တဲ့တွေ့မှာညီတချင်းရတယ်လို့ဆောပါပြောတယ်ဖျားပါလို့ခြင်းလဲဆိုတော့သူလိုက်လို့တယ်ဘာမင်းလဲတရားမင်းဘာမင်းလဲညီတချင်းမင်းနှစ်ခုသွားတယ်ညီတချင်းဆိုရင်ညီတချင်းကိုဖြစ်စေသူကျွန်တော်တို့ကဘုရားပါလို့ခြင်းလေးကိုသူလှုပ်ဆောင်ပေးတယ်တဲ့ခင်ဗျားနဲ့ဆက်သက်
밤 시, 도, 밤 시, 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 밤 ये ब्रोहे या वो खानो लेवी दारो दी अब्राहम यो पितौ बिरिदो मिमी नी को म्या को लमा किने प्या काय सेबोट हो को खया दो फें छि जाई तुरो अम्यो महौ दो ठोंले मु का अब्राहम लमा सेबोट हो को खन लेई गडी दो को खन या दो तु को ले कांग छि पे दो मु ई कांग छि दो तु ငယ်တော်သူကိုကောင်းချီးပေးတတ်သူကိုယဉ်ခုံွယ်မရှိထိုမှတပါတည်တတ်သောသူတို့သည်ယခုခါဆယ်ဖို့ပုဂ္ဂိုလ်ခံလေးရှိကြ၏ထိုခါဘုရားအသက်ရှိပင်တသက်ခံချက်ကိုရတော်သူသည်ဆယ်ဖို့ပုဂ္ဂိုလ်ခံလေး၏ထိုမှတပါဆယ်ဖို့ပုဂ္ဂိုလ်ခံတတ်သောလေဝိသည်အာဗြဟံအဖြစ်ဆယ်ဖို့ပုဂ္ဂိုလ်ပေးသည်ဟုပြောဆိုစရာဖြစ်ရှိ၏အကြောင်းမူကားမေလခိစေတသည်အာဗြဟံကိုတွေ့သောအခါလေဝိသည်မိမိအဖ၏ကိုယ်၌ရှိသည်လေဝိတော်မမွေးသေးဘူးနဲ့မိမိအဖကိုယ်မှာပဲရှိနေသေးတယ်။အာဗြဟံဟာလေဝိမျိုးမဟုတ်တဲ့မေလခိစေတကိုဆေဖို့ဖို့ပေးတယ်။အဲ့ဒီအားဖြင့်အာဗြဟံမျိုးမှလည်းကောင်းချီးခံစားတယ်။အဲ့တော့နားလေစီခြင်းတဲ့အရာကအဲ့ဒီမေလခိစေတဆိုတာလေဝိမဟုတ်ဘူးမေလခိစေတဆိုတာတနည်းအားဖြင့်ဖျားသားခရစ်တော်ကိုပြောတာဖြစ်တယ်။ဒါဆိုဒါဟာတမဟောင်းတဲ့ကခရစ်တော်။အာဗြဟံဒီတမဟောင်းမှာနေပြီးတော့ပြင်ရှင်တရားသေးရဲ့အကျိုးကိုခံစားတယ်။ဒါကြောင့်မို့အာဗြဟံကာဗနက်ကိုလေ့လာတဲ့အခါမှာဒီချောင်းစဉ်းစားမှုတွေဖြစ်တယ်။ဒါဝိဒ်ဒီတမဟောင်းမှာနေပြီးတော့ပြင်ရှင်တရားသေးရဲ့အကျိုးကိုခံစားတယ်။ဒါတိဒီဒီမှာပြည့်တဲ့အမှုရာကိုဒီမှာလာပြီးခံစားတယ်။အဲ့တော့အသက်တာထဲမှာပြင်ရှင်တရားသေးပြင်ရှင်တရားသေးလို့ကျွန်တော်ပြောတဲ့အခါမှာတရိယာအောင်းမေးဖွယ်အခါကပြုချလို့ဆိုပြီးခါတယ်မှာအာယုလုခဲ့ပေးတဲ့အမှုရာကိုတင်တရိယာလို့မေလခိစေတဲ့အပြင်ဆက်လုပ်နေတဲ့အမှုရာကိုဝန်ခံဖို့တော့ဖြစ်တယ်။အာယုဘုပိပိလားဘိဘိမေလခိစေတဲ့အမှုဘိဘိလားဘိဘိလားဘိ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 လားဘာဆိုတော့ဘိဘိလားဘယ်ဘိဘိလဲအိမ်မှာဘောလုံးသေးမေလခိစေတဲ့ကပြည့်စည်တဲ့ဘောလုံးဖြစ်ဘူးနော်လို့လားလို့တယ်ပြည့်စည်တဲ့ဘုပြီလားဘယ်ပြီးမလဲသာဝရသာဝရတိတိုင်အောင်သူလုပ်ပေးနေရဦးမှာဘာလို့လဲကျွန်တော်ညီသက်ချမ်းသာမလို့လားကျွန်တော်တရားမလို့လားနေရစင်တိုင်းသူဆက်လုပ်ရမယ် continuously သူလုပ်နေမယ်အလုပ်ကမပြီးသေးဘူးအမှုပြီးပြီးတော့အာရုံမှုပြီးသွားပြီမြန်ကြီးစည်တတ်နေနဲ့ဖျားလုတ်တယ်မှုမပြီးသေးဘူးအဲ့တော့ဒီလိုနားလည်စေချင်တယ်အာယုံဆိုတာဘသူဘက်ကနေဘသူဘက်ကိုလုတ်ပြရလဲဖျားလူဘက်ကနေဖျားဘက်ကိုဘာခံပြီးလဲမေလခိစေတကဖျားဘက်ကနေလူဘက်ကိုဘာလုတ်ပြီးလဲအာမခံပြီးလဲဒါပေမဲ့ပြန်ကြောအာမခံပြီးတော့ဖျားရှင်ဖြစ်တယ်ဟုတ်ပြီနော်အဲ့တော့နည်းနည်းလေးဒါတို့ပြောပြီးတော့ကျွန်တော်ဆုံးသက်ရအောင်အားလုံးဝမ်းသာပါပြီဆုံးသက်ဆိုတာလည်းပြီးတော့မယ်ဆိုရင်အားလုံးပြောရအောင်နော်နည်းနည်းကလေးအဖတ်ကြည့်ရအောင်။အငယ်စတိကတည်းကဆက်ဖတ်မယ်။တဏိကယေဘရာဟိမျိုးသည်ပြောင်းလဲလေဒီတရားဒီမပြောင်းလဲနေမနေနိုင်ရထောပြာတိတော်ကိုခံတော်သူသည်ယေဘရောဟိယေပလင်ဝတ်ကိုမေခိစေတနိတုအခြားသောယေဘရောဟိသည်ပေါ်ထုတ်သည့်မှန်လေယေဘရောဟိမျိုးပြောင်းလဲပြီဟုဒါ၍ထင်ရှား၏ထိုယေဘရောဟိသည်ကိုယ်ခန္ဓာနှင့်ဆက်ဆိုင်သောတရားတိုင်းခံထားသည့်ရှိသည်ဟုသာရအသက်၏တကူအာနုဘောအတိုင်းခံထားတော်မူ၏
Achamuka, then the Milky Zidaridu, Tara, you brought him to the hoop. Then the canoe. But you brought him there? Tara, you brought him. Lonely, oh my pit. You don't know, let's go. Sapam, Tinia Tiadi. The Bandunya, so named Jindal Mopunai, the Jiri. She, Tinia Tiahoudi. Amashi, a choke of pain I got ya. Hey, Shinjindu Yayadi. တော်လေတာလေးမြတ်တော်မျောလင်းခြင်းဖွင့်သည်နေရာကြ၏ထုံမျောလင်းခြင်းအဖြစ်လာတို့သည်ဖျားသခင်အထံတော်သို့တွုံးဝင်ချင်ကြ၏ထိုသူတို့သည်အချိန်တော်မရှိဘဲယေဘုဟိယဟူယကြ၏ယေရှုမူကားအချိန်တော်မရှိဘဲယေဘုဟိယဟူယထာဝရဘုရားကသင်သည်မေလ်ခိဇေဒက်၏သူထာဝရယေဘုဟိယဖြစ်သည်ဟုကျင့်ဆို၍နောက်မှဆိတ်ပြောင်းလေခြင်းရှိတော်မူသည်နှင့်ဤ ယေရှုသည်အချိန်တော်ကိုခံ၍ယေဘုဟိယဟူယသည်တိုင်းတာရင်းမြတ်သောပရိညတ်တရားဤအာမခံဖြစ်၏ရှင်းပြညတ်တရားဟောကမဆုံးတယ်တော့ဘူးเนาะဒါလေးနဲ့ကျွန်တော်ဆုံးသက်ရှင်ဒီမှာတော့ကပြောတယ်အာယုံအားဖြင့်မောရှေအားဖြင့်လူကိုပြောလာပြောတယ်ဒီထဲမှာထည့်ထားတဲ့ ပြင်းသက်တာထဲမှာရှိနေတဲ့ကြောက်ပြားစင်ပြားအဖြစ်လူကိုပြောလာပြောတယ်ပန်းခွေးနဲ့အာယုံရဲ့တောင်ရဲ့အဖြစ်ပြောလာပြောတယ်မာနမုတ်အဖြစ်ပြောလာပြောတယ်ဒါပေမဲ့ပလောက်ပဲပြောပြောလူဟာစုံနေလုံးစုံနေတယ်အနေထားမှာမရှိဘူးအာယုံမလုံနိုင်သိတယ်မစွမ်းနိုင်ရှားတယ်မဝန်ခံနိုင် ပြောတယ်နားမထောင်နဲ့မျိုးစုံလို့အဲ့တော့ဖခင်ကအဲ့ဒီနီးလမ်းနဲ့ဆက်ပြီးတော့အလုံးမလုပ်တော့နောက်ဆုံးမလုံနိုင်တဲ့အတွက်သူပြောတဲ့ဟာကိုသူမလုံနိုင်တဲ့အတွက်အာယုံအားဖြင့်ကဲဒါဆိုရင်ဂျာခံ 3 မပေါ်နိုင်တဲ့ကြည့်ရတော့ဒါလေးသေချာမှတ်ထားပါပြည့်ရတရားဒီအဘယ်သူကများစုံလင်ခြင်းတို့မပေါ်နိုင်တဲ့ကြည့်ရရှင်းပြည့်ရတရားဟောဒီဘာမရှိလဲအမရှိအကျိုးကိုမပေးနိုင်တော့ကြောင့်ဘာဖြစ်လဲပယ်ရှင်းခြင်းတို့ရောက်ရ၏ဘာလို့လဲပြည့်လဲပယ်ရှင်းလိုက်ဒီနီလန်းနဲ့ဖခင်အလုံးမလုပ်တော့ဘူးဒါကြောင့်မပေါ်နိုင်တဲ့တရားတက်မှာအာယုံအားဖြင့်လက်ခံပြီးအဲ့ဒီသူကိုထာဝရဖြောင့်မတ်ခြင်းနဲ
အထဲထဲမှာသူကရေးပေးထားတယ်။ဒါကြောင့်မို့တရားမင်းညီသက်ခြင်းမင်းကေတင်ချင်းရပြီးတဲ့သင်ဟာတရားတော်တိုင်းဆက်သွားဖို့ရဲ့အတွက်ဘုရားဆက်လို့ရှိလို့ညီဝတ်ချမ်းသာကိုခံစားဖို့အတွက်ဘုရားလို့ရှိတယ်။အဲ့တော့ तू ဘာလို့ခြင်းတယ်လဲဆိုတာအာယာအားလုံးကိုမင်းကြီးစေတဲ့အဖြစ်မဲ့အထဲထဲမှာပြောပေးနေတယ်လှုပ်ဆောင်ပေးနေတယ်တိဆောက်ပေးနေတယ်ပြောပေးနေတဲ့အရာအလုံးဖြစ်လာတယ်။အဲ့ဒီအတိုင်းသင်သွားလာတဲ့အခါမှာနော်ဒီနေ့ဒါကြောင့်မို့အမြဲတမ်းမိတဲ့မိဘတို့ကဆဲဖို့မို့ပြပတ်တယ်မင်းတင်ကြချက်မျိုးစုံရှိတဲ့ခဏနေဦးဆဲဖို့တို့နေမပေးခင်မင်းကြီးစီတဲ့ကျွေးရရင်စာဦးအဲ့ဒါပြဘသူမှလိုက်နေစရာမလိုနေတယ်မှသိလာမှာကျွန်တော်တို့မှသိလာရှင်းရှင်းလေးမောင်ဒါဒီချက်တွေတမောင်တမသိကိုင်အမြန်ရံမဖြစ်တဲ့အထူးသဖြင့်ငွေချေးကိစ္စဖြစ်တဲ့အတွက်အရင် complicate ဖြစ်တဲ့အရင်ရှုပ်ပူရင်လည်းမပြောရဘူးဘာလို့လူတွေငြင်းနေလဲဒါဆိုပြန်စဉ်းစားအဲ့ဒီအာပြောင်းကိုဘုသူတက်ပေးလဲအဲ့ဒီအာပြောင်းကိုဗမလဲလေဝိဗမလဲရှင်ဘရောဟိဗမလဲတေရောဗမလဲလေဝိလေဝိလူဆဲဝန်ကိုဘာတော့မှရှိတယ်ဒါမဲ့မင်းကြီးစေတဲ့ကျွေးမွေးတဲ့တရားမင်းကြီးတဲ့ချင်းမင်းနဲ့သူဆက်ဆံပြီးတဲ့အခါမှာသူဘုသူကိုပေးရမယ်သူဘာကိုပေးရမယ်ဆိုသူသိလာတယ်မင်းကြီးစေတဲ့ကိုပေးလို့မကပဲနဲ့သူအသက်တာမှာဘာကိုမယူရဘူးလဲဆိုတာသိလာတယ်တစ်ချက်လေးဒီဘောင်ချောင်းပြန်သွားမယ်ဟုတ်ပြီနော်ဝါကျင်သောခရစ်စလီအငယ်20ကနေစဖတ်ပါတင်းဤယန္တုကိုတင်းဤယန္တုတို့ကိုတင်းလက်နက်၌ဝတ်ဆိုဤအာပြန်သည့်ဥစ္စာရှိများတို့ကို
Tommy are several who truly eat. Does Maria Bella? Lula? Lula, does the Padu pay a medutilla? Case of family, that's a gem. Toro? Lulu? Yabi, does the Sango Pilela? Pimpy Pichin and Toro make a two of your Lube Piba and Osa Shinabo? Ako? You want to do billing? That will be kidness in Amen, the kidness in Amen, not a cool way to do like a Nabuchi Gaya. Dickiness is up. Ako to Milky Sera to Pila? Pimpy change and Toro make to Piabilla. Milky Sera to Pila got that Toro Pia Yajibe. Hallelujah, Amen. Hope you know, that is a fact. Amen, Shulami, you like it. Oh, Sabu, I'm going to go to your sweet. Amen, I'm going to อาเปียนกูมาแยกแต่บิหุเปียวเสียอาชีเสจิงาลุเลโลดิสาบิโดอยาโดกะจรึดไลดอตุอาเนยะเอชะโกลามันอีโลดิเลมิมิโลโพยูเสจิงาอะขึ้นเปดิตรุจุดอพุกาวทาเมเมจิอุษาอัจฉิตะเมนผิดสิฉินนิโจตะเมผิดสิตะซงตะคุกุเมงามีหุกาวเกเมจิศีอะเมซงดอพะยาเกทาพะยาศิโรไน Jenuh di lapun cie, atau dia cuba dulu, tolong menci a, biasa ni. Tuju lah. Aci demi, pada jual cawan, mayu. Okey tak? Dan so ini milki sejak ye lusang jaga, baru bu piam le, suraya bu hatta tanem ma nale sedu, piam bu juam le, seorang nale sila, nale sila. Eh, tu dia asal aku ini je. Betul, biar mereka suraya kacau kan tidak mah biar aku jual mereka menjual sejauh yang jitu akan kalian mesti. Tetapi yang tercuh ya bah kaunti mereka menjual bu di bangsa nanti no kaunti lalu baju lalu berhuma semua bu biar di mana tuhaga yang lara asyik berbuat apa yang mabiar mahu tercuh ya menjual jual ini apa yang terasa. Bacaan yang apa yang jual sekarang biar biar kaunti belu je le nomor suen tolong biar aku jual le. Ngamasalah lu ngapi lah lu ni ameh ha kau jin pih tuarin. Jadi apa tu ye atas tarian mah pihapi me iya bu lakhan ya yu budwe takhari mah lu pire iya ni ujo ni be siaro cak siar buat buat kau ni. Oh nama yang siar nyaju pihapi mah nak bi. Eh apa dia ni lu kor? Apa dia ni ye ama kan jatuh mah. Nah, aku mau tahu. Nau nak pemain yang le, sih. Wei kenasa onsur yang le, sih. Majunya onsur yang le, ada. Dah alam syarikat yang aku cakap ini, perintah apa yang dia dia mah. Mahoi jangan jumi tuan, jangan biarkan sih. Tadi cewek ada nama kau jin pita, tadi pita tu kau jin jumi tadi ni, cepat buat. Ini sih, pihak apa yang nama majun busur, ada nama cepat buat ini sih. Hallelujah. Era aku syarikat yang aku lupa, era aku milik sih yang aku lupa. Mahoi jangan mukai cakap bu. Di story itu cici le, dikira je daya sehir le. Aku sebelum beri aku piham beri so, tadi kan je daya. Tapi betul sih kan lara le, bukan syarat le. Cepat ni bawa tak hari mati, kuni lagi, kuni cincin piham kau dia. Tapi ini ada le kau jual biasa. Baca le so ini nombor dua dua lupa le. Ini tu Yesus mati ni ne, piham kat tu Yesus sebelum. Ini tu piham Yesus mati ok. Biarkan demi Yesus itu biar. Dajah mungkin Yesus biar kah ma. Tengok biar demi Yesus biar nanti tu ko Yesus biar ma. Tengok biar demi macam ni nanti ko cuci ma. Tengok biar demi orang macam biar nanti ko. Nanti ni lu sampai malu, lu pada orang cakap tu jah biar. Jadi apa solusinya cakap kah ni? Tu ngan dah lu bilai, dah tu semua dah ahi biar yang nak cai. Dah dah kau cium, mohon tak hati mana tu ngan lu bilai, tu sih kah mama mia. Dah pergi kah biar sih kah yang macam. Dini yang mengapa buka pintu sih kan? Tapi dini yang mana tapi hamal ni aw, betul malah jin tu betul, betul malah kau siapa? Mesti aku kau ni, tiba mah pihak ini ya, sih. Dulu ngan ini nak kan? Ngalor sampai ngan masa pih, tapi dulu siapa bapa pihak itu pihak si kajin. Sebab ni aku bawa dini mah atuh terlor, nale si jenai yang aku bawa mah atuh terai pihak ini aku, pihak ini aku, tolong melayan pihak ni. Juga dengan ngan ini, alor juga sekali. Nenele mu amnya aji be. Oh, ni apa selalunya di nasi mui nari. Tahu biasa saja saja. Perniun biasa. Biarlah apa yang mu kau cipi me. Tapi dia kata tu mian biasa me.
너 참 나지 매주에 와서 밥이다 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 다섯 번 맞지요? 하? 나서 뭘 보내 빌려 빌려 그리로 내시래 아무 나서 말해 아토가 내 여드미 다섯 번 꼬티네 빠빠리로 빠빠리 디아이오 회사고 물외우 다음에 아멘 회차네 모두 앞에네 샤네 밀로 거래 밀기 세다 앞에 붙이네 디니 저러야 보아래마 배야구 비세야 밀로 샤네 메하 돈데니도 배야구 마주야구네 돈데니도 에라마 니무차라 붙이시라 디니 아비야 따다마 아비야 따다마 뜻이마로 비라 아들도 유다네 또 메마고 너디니 레네 파이 파이 60 80년 된 초론을 너무 그래 아니 마 베야 주바 주바이 또 무슨 일 없어요 아니 뭐 베라 베블레 다네 아니 아티레 카마 베야 베 포비아 카마 아야 아노 아베 메마 사라도 카마 베야 아코 변로 레 다네 베이나 리 또 베레 데 카운치 리 바다 카마 변 유레 다도 신다메 사라 레 베야 레 조마리 레 야 레 쇼니 레 야 레 쇼니 오사 레 야 아베 포비 보 다음에 유도하래 에리 조마래마 하그라스래 메마디아 바라 에리 하그라죠 아침마 아베헤 아따다래마 니고찬다 뛰어와라 차도 오는 니고고에 비시아이베 니고찬다 뛰어와라 하브라네 이스미라고 또 아스솜지 바로 뛰어래파 이 이모글론 캡비지소비어 아브라헤 아따다래마 지마도 아카케네 예사야 다스윈 디마레 도로메가 뜨고 삐레 호마레 너디네 피심핑가 뜨고 삐레 다음에 아브라함 슈진 비우진마 뜨고 뜨다마 녀모찬다 냐이과 저 세마라 뜨 루쳐다레 두주 차발 살로그레가 돈 레미노레 레고마 레디오 야레야 아로 두주레 다음에 에라 녀모찬다 떵라 떵데 다음에 밀키 세데 아케 두 도로 삐레 야 돈 녀네 칸 두 테마 녀모찬다 쳇라 쳇시 다소 진 뭐비든 니에스나이 멜키세덴에 예 이브라힘이에 로스톰이레 브링이 디아드고 니라이 쌌쌌 원칸에 우도 쳇데 디 케이사 비니 아요니네 로데야 알로 이마미 브링이 디아드테마 브링이 디아 아뜻테마베 멜키세덴이네 로스톰이에 야고 디니 원칸 스웰레나타 우도 쳇바 크라우드 범네